အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G7 သင်ယူအခန်း2ရဲ့ lesson-36 ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်3ကိုဆက်လက်လေ့လာလိုက်ရအောင်ပါပုဒ်စာနံပါတ်3မှာဆိုရင်36နဲ့126တို့ဤအကြီးဆုံးပုံစာခွဲကိန်းနှင့်အငယ်ဆုံးပုံစာတိုးကိန်းတို့ကိုရှာပါ၎င်းတို့ဤမြောက်လက်နှင့်ပေးရင်ကိန်းနှလုံးတို့ဤမြောက်လက်ကိုလည်းရှာပါလို့ပြောထားပါတယ်မေးချက်2ချက်ရှိပါတယ်ပထမမေးချက်သည်အကြီးဆုံးပုံစာခွဲကိန်းနှင့်အငယ်ဆုံးပုံစာတိုးကိန်းဤတန်ဖိုးကိုလိုချင်တာပဲဖြစ်ပါတယ်ဒုတိယမေးချက်သည်အကြီးဆုံးပုံစာခွဲကိန်းနှင့်အငယ်ဆုံးပုံစာတိုးကိန်းတို့ဤမြောက်လက်တန်ဖိုးနှင့်ပေးရင်ကိန်းနှလုံးတို့ဤမြောက်လက်တန်ဖိုးကိုလိုချင်တာပဲဖြစ်ပါတယ်အကြီးဆုံးပုံစာခွဲကိန်းနဲ့အငယ်ဆုံးပုံစာတိုးကိန်းကိုလိုချင်ရင်ကိန်းတစ်ခုချင်းစီဤစာခွဲကိန်းသိရပါမယ်ထို့ကြောင့်36ဤစာခွဲကိန်းရှာပါမယ်နှစ်နဲ့ပြတ်ပါတယ်နှစ်တလီ2ပါနှစ်8လီ16ပါနှစ်9လီ18ပါ3လီ9ပါ3တလီ3ပါ36ဤစာခွဲကိန်းကိုပြောပါဆိုရင်2 square into 3 square ပဲဖြစ်ပါတယ်126ဤစာခွဲကိန်းရှာပါမယ်နှစ်6လီ12ပါနှစ်3လီ6ပါ3နဲ့ပြတ်ပါတယ်3နှစ်လီ6ပါ3တလီ3ပါ3ခုနှစ်လီ21ပါခွန်နဲ့ပြတ်ပါတယ်ခွန်တလီခွန်ပါ126ဤစာခွဲကိန်းကိုပြောပါဆိုရင်2 into 3 square into 7ပဲဖြစ်ပါတယ်ကိန်းတစ်ခုချင်းစီဤစာခွဲကိန်းသိရင်အကြီးဆုံးပုံစာခွဲကိန်းနှင့်အငယ်ဆုံးပုံစာတိုးကိန်းကိုရှာပေးလို့ရပါပြီအကြီးဆုံးပုံစာခွဲကိန်းရှာသောနည်းလမ်းသည်တူတာကိုရှာအငယ်ဆုံးကိုယူပဲဖြစ်ပါတယ်တူတာဒီဆရာတို့2တူပါတယ်အငယ်ဆုံးကိုယူမှာဖြစ်သည့်အတွက်2 into ပါနောက်ထပ်တူတာဒီ3တူပါတယ်ကြီးတာငယ်တာမရှိသည့်အတွက်တစ်ကြိမ်ယူပါမယ်3 square ပဲဖြစ်ပါတယ်3 square ဒီ9မှာ9နှစ်လီ18ပါရရှိလာသောအကြီးဆုံးပုံစာခွဲကိန်းကိုပြောပါဆိုရင်18ပဲဖြစ်ပါတယ်အငယ်ဆုံးပုံစာတိုးကိန်းရှာပါမယ်အငယ်ဆုံးပုံစာတိုးကိန်းရှာသောနည်းလမ်းသည်တူတာကိုရှာအကြီးဆုံးကိုယူကျန်တာကုန်ယူပဲဖြစ်ပါတယ်တူတာဒီဆရာတို့2တူပါတယ်အကြီးဆုံးကိုယူမှာဖြစ်သည့်အတွက်2 square ပါ into ပါနောက်ထပ်တူတာဒီ3တူပါတယ်ကြီးတာငယ်တာမရှိသည့်အတွက်တစ်ကြိမ်ယူပါမယ်3 square into ပါနောက်ထပ်တူတာမရှိတော့ရင်ကျန်တာအကုန်ယူပါမယ်ကျန်တာဒီ7ပဲဖြစ်ပါတယ်ကိန်းအလုံးကိုမြောက်ပေးလိုက်မယ်ဆိုရင်ဆရာတို့လိုချင်သောအငယ်ဆုံးပုံစာတိုးကိန်းကိုရရှိမှာပဲဖြစ်ပါတယ်2နှစ်ထပ်ဒီ4ပါ3နှစ်ထပ်ဒီ9ပါနောက်က7ပဲဖြစ်ပါတယ်9ခုနှစ်လီ63မှာ63ကိုဆရာတို့4နဲ့မြောက်ပါမယ်4 3လီ7နှစ်2ရေ1မှတ်ပါတယ်6 4လီ24ပါ1ပေါင်းရေ25ပါရရှိလာသောအငယ်ဆုံးပုံစာတိုးကိန်းသည်252ပဲဖြစ်ပါတယ်အကြီးဆုံးပုံစာခွဲကိန်းနဲ့အငယ်ဆုံးပုံစာတိုးကိန်းရှာပြီးပါပြီနောက်ထပ်ရှာခိုင်းတာသည်အကြီးဆုံးပုံစာခွဲကိန်းနဲ့အငယ်ဆုံးပုံစာတိုးကိန်းတို့ဤမြောက်လက်ပဲဖြစ်ပါတယ်အကြီးဆုံးပုံစာခွဲကိန်းဤတန်ဖိုးသည်18မှာအငယ်ဆုံးပုံစာတိုးကိန်းတန်ဖိုးသည်252ပဲဖြစ်ပါတယ်18နဲ့252ကိုမြောက်လို့ရရှိလာသောတန်ဖိုးသည်4536ပဲဖြစ်ပါတယ်ပေးရင်ကိန်းနှလုံးတို့ဤမြောက်လက်တန်ဖိုးရှာပါမယ်ပေးရင်ကိန်းနှလုံးသည်36 into 126ပဲဖြစ်ပါတယ်36နဲ့126မြောက်လို့ရရှိလာသောတန်ဖိုးသည်4536ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ